ကျွန်တော်ကငကိုရီကဟိုအမှုပညာလုပ်ကိုပဲလုပ်ခဲ့တာလေဆယ်စုနှစ်တစုစားအမှုပညာလုပ်ခဲ့တယ်ဒါပေမဲ့ဒီကားလုပ်ငန်းမဲ့ဖြစ်ဖြစ်အလုပ်တစ်ခုလုပ်တော့မယ်ဆိုတော့အစ်ကပြန်စားရတယ်အစပြန်တင်ယူရတယ်အဲကျွန်တော်ကတော့ကျွန်တော်ရဲ့ဟိုစိတ်ကတော့ကျွန်တော်မိတ်ဆွေအရင်ပေါင်းပါတယ်ကျွန်တော်ပတ်စံကိုအဓိကမထားပါဘူးပြီးတော့ဒါမိတ်ဆွေနဲ့ခင်မင်မှုနဲ့ရင်သွားတယ်အဲ့အနေမှာကျွန်တော်ဟိုတင်ယူစရာရှိရတင်ယူတယ်အခုတော့ကျွန်တော်လက်တွဲခေါ်တဲ့ကျွန်တော်ရဲ့ပတ်တနာအကိုတွေရှိရတဲ့ကျွန်တော်အဆင်ပြေပါတယ်လို့ဒီနေ့တချင်းလေးကဟိုကျွန်တော်ဟိုငငယ်လေးကကြိုက်တယ်ပေါ့နော်ကျွန်တော်ငငယ်လေးကကြိုက်တယ်ဟိုအသေးပိုလေးပေးသနာပါအဲ့တချင်းလေးကျွန်တော်ကဟိုအနိုင်ဆိုထားတာတွေ့တယ်အခုကျတော့ကိုလက်ကျွန်တော်လည်းခင်ရတဲ့ကိုကြီးကိုလက်ဆိုထားတယ်အဲ့တချင်းလေးကကျွန်တော်အက်ထားတာ၈လပိုင်းနေရဟိုကျွန်တော်ဖုံးမိုးခင်နေရအဲ့တချင်းလေးကိုအက်ထားတယ်ဒါပေမဲ့ကျွန်တော်နည်းနည်းအလုပ်တွေများနေရတကြောင်တော့စပင်လေးလေးနည်းနည်းလေးပြန်ရှည်ရစောင့်နေလို့အဲ့ဒါအခုမှရိုက်ဖြစ်သွားတာပါဟုတ်ဒီတချင်းလေးရတော့ပို့ပြီးတော့ဟိုပါဟိုငယ်ဘွားလေးသတိရတယ်နောက်တော့ဒီတချင်းလေးကအသေးပိုလေးပေးသနာပါဆိုတော့ခံစားရတဲ့တချင်းလေးပေါ့နော်ဒါဖခင်မှလာပြီးအခုငိုရတယ်ဆိုတဲ့တချင်းလေးပေါ့အမှတ်တရဖြစ်တာပေါ့နော်ကျွန်တော်တို့ကဇလန်တွဲတို့ရုပ်ရှင်တို့ဟိုလေသူ့အထိုက်လျောက်ကျွန်တော်တို့ကဟိုလူသိများလို့ဒီ MTV ကြတော့လေဟိုပြောရမလဲပရိသတ်ဆွဲချန်နေကြတယ်ဒီ MTV လေးကြည့်လိုက်ရင်အမြင်နဲ့အခုနေရီမှာဆိုလို့ရှိရင်ကျွန်တော်နေသွားပြီဆိုဒီသူတို့ရဲ့ဖုန်းလေးထဲမှာဒီတချင်းလေးကအဲတေးဥဆောင်လာအဲ့လိုမျိုးလာလာမေးရတယ်အဲ့တော့ကျွန်တော်အခု MTV ရိုက်ရတယ်ဆိုလေကျွန်တော် MTV ကိုတံမိုးထားတယ်ဆိုတော့အမြင်နဲ့မြင်တွေ့နေရတော့အဲ့အတွက် MTV ရိုက်လေကျွန်တော်တိတ်တိတ်ချာချာကောင်းကောင်းလေးအဲ့လိုရိုက်ပါတယ်လို့ဟိုအခုက Driver နေငိမ့်ပေါ့နော်သူကလည်းသူ MTV တပုတ်ကိုတိတ်တိတ်ချာချာလေးကိုရိုက်တယ်ဟိုစီစဉ်ပြီးရိုက်တယ်ဟိုကျွန်တော်ကတော့ကျွန်တော်တေးဥဆောင်နေနဲ့ငှားတယ်ဒါပေမဲ့ကျွန်တော်ဘာပန်ပိုးနိုင်မလဲဒီ MTV တပုတ်မှာကိုဘာလေးပန်ပိုးနိုင်မလဲအခုကျွန်တော်ကကားနဲ့ပတ်သက်တဲ့အတွက်ကားလုပ်ငန်းလုပ်တဲ့အတွက်ကိုကျွန်တော်ကားနဲ့ပတ်သက်ပြီးဘယ်လိုပန်မိုးနိုင်တာလေးရှင်ပန်မိုးတယ်အခုတချို့ဆိုဒီပန်းဆိုလို့ရှိရင်လည်းကျွန်တော်အဲလိုကိုကိုတိုင်းစီစဉ်ဘယ်လိုလှောင်လေးလို့အဲဖုန်းဆိုလည်းဘယ်လိုမျိုးလေးပေါ့အခုလိုအပ်တဲ့ဟိုဟိုဟာလေးကိုကျွန်တော်ရနိုင်တာကျွန်တော်ဘက်မှာရှိတာလေးကျွန်တော်အများကြီးပန်ပိုးတယ်အဓိကအကောင်းဆုံးဖြစ်အောင်ပေါ့ဟုတ်ကျွန်တော်ကနှစ်နှစ်လောက်တော့ကျွန်တော် price လည်းနားတယ်အကုန်လုံးနားပြီးတော့ဘယ်လိုပေါ့အကုန်နားလိုက်ရောဒါပေမဲ့အခု CY ပေါ့ကျွန်တော်ကားရှိုးရူးမ်မှာအဲ့လိုပေါ့ကျွန်တော်ရဲ့မိတ်ဆွေပတ်တနာအဲ့လိုမျိုးရှိုးရူးမ်တွေမှာကျွန်တော်ကားလေးတွေထည့်တယ်အဓိကကျွန်တော်စိတ်ဝင်စားကားဖြစ်တဲ့အတွက်ကျွန်တော်ကားလုပ်ငန်းလုပ်ပါတယ်ဟုတ်ကျွန်တော်ကငကိုရီကဟိုအမှုပညာလုပ်ကိုပဲလုပ်ခဲ့တာလေစေစုနှစ်တစုစားအမှုပညာလုပ်ခဲ့တယ်ဒါပေမဲ့ဒီကားလုပ်ငန်းမဲ့ဖြစ်ဖြစ်အလုပ်တစ်ခုလုပ်တော့မယ်ဆိုတော့အစ်ကပြန်စားရတယ်အစအပြန်တင်ယူရတယ်အဲကျွန်တော်ကတော့ကျွန်တော်ရဲ့ဟိုစိတ်ကတော့ကျွန်တော်မိတ်ဆွေအရင်ပေါင်းပါတယ်ကျွန်တော်ပတ်စံကိုအဓိကမထားပါဘူးပြီးတော့ဒါမိတ်ဆွေနဲ့ခင်မင်မှုနဲ့ရင်သွားတယ်အဲ့အနေမှာကျွန်တော်ဟိုတင်ယူစရာရှိရတင်ယူတယ်အခုတော့ကျွန်တော်လက်တွဲခေါ်တဲ့ကျွန်တော်ရဲ့ပတ်တနာအကိုတွေရှိရတဲ့ကျွန်တော်အဆင်ပြေပါတယ်လို့လောဆယ်ရေနေသားခင်ခင်ကြီးမှပါပါတယ်ရေနေသားခင်ခင်ကြီးမှကျွန်တော်2019ရဲ့ရိုက်တဲ့ရေနေသားခင်ခင်ကြီးကအဲ့လိုပြီးသွားပါပြီပေါ့နော်အဲ့မှာဥမ္မောင်ကလေးနေရနေပြီးတော့ကျွန်တော်တရုတ်ဆောင်ထားပါတယ်အမဒီ4မှာဟုတ်အခုဟိုအရင်တော့ရိုက်ထားတာတော့အခုရင်းနေတာခင်ခင်ကြီးပေါ့နော်တချင်းလေးတွေကတော့အမြင်တန်းပေါ့နော်ကျွန်တော်ကိုလာပြီးပိုင်နေနဲ့လာတဲ့ဟိုအစိုးရတွေရှိရယ်ခင်ရတဲ့သူတွေရှိရယ်အဲ့တချင်းလေးတို့ကျွန်တော်ဟိုအများကြီးတော့အရင်တော့အများကြီးတော့မဟုတ်ဘူးဒါပေမဲ့ဟိုအကောင်းဆုံးနဲ့တပုတ်ဆိုတပုတ်တည်တည်ချာချာလေးကျွန်တော်ပြင်ဆင်သွားမယ်ဟိုကျွန်တော်ကိုပိုင်တချင်းလေးတွေတော့ခဏလောက်စောင့်ပါအောင်လို့ကျွန်တော်အဲ့အတွက်လှုပ်ဖို့အတွက်ကိုနည်းနည်းအားလေးနည်းနည်းမွေးနေအကောင်းဆုံးလေးဖြစ်ချင်တဲ့အတွက်ကျွန်တော်ကိုပိုင်ချင်းလေးတော့ခဏစောင့်ပေးပါအောင်လို့ကိုပိုင်ချင်းလေးတွေကျွန်တော်ပြတ်တာနဲ့ဆူထားတဲ့ချင်းလေးတွေရှိရယ်ကိုတယောက်တည်းဆူထားတဲ့ချင်းလေးရှိရယ်အဲ့ဒါလေးတော့နည်းနည်းလေးအသေးစားပြင်ဆင်ပြီးမှကျွန်တော်လှုပ်ပါမယ်အမြင်နဲ့အားပေးတဲ့ပရိသတ်တွေတည်ရသေးရောမတည်ရသေးရောနော်အော်ကျွန်တော်တော့အမြင်နဲ့စူးစမ်းနေပါတယ်လို့စူးစမ်းနေဆိုတာအမှုပညာမှမဟုတ်ဘူးလူမှုရေးစီးပွားရေးအကုန်လုံးအတွက်ပေါ့နော်ဟိုကျွန်တော်တို့ဒီကြံနေတဲ့ကာလမှာအကောင်းဆုံးပေါ့နော်ကျွန်တော်တွေ့ရလူတိုင်းကိုအဆင်ပြေအောင်နေတယ်ဟိုလူတွေဆိုတာတစ်နှစ်တစ်နှစ်ဘယ်တော့ခွဲခွာမှမသိဘူးဒီ10ဇူးနှစ်တစ်ခုမှရှိရခင်မင်ခဲ့တဲ့မိတ်ဆွေတွေနောက်တဲ့10ဇူးနှစ်တစ်ခုမှရှိရမိတ်ဆွေတွေမတူတော့ဘူးအဲ့တော့တွေ့တဲ့လူတွေနဲ့အားလုံးအဆင်ပြေအောင်နေပါတယ်ဆိုဘယ်တော့ခွဲရမှမသိရဲ့မိတ်ဆွေတွေနဲ့ဘယ်တော့မခွဲရမှမသိရဲ့လူတွေနဲ့လည်းတွေ့တဲ့ချိန်မှာကိုယ်အကောင်းဆုံးဖြစ်အောင်တော့နေပါတယ်စူးစမ်းပြီးနေပါတယ်တက်နိုင်ဆုံးဟိုအကောင်းဆုံးဖြစ်အောင်စူးစမ်းနေပါတယ်အပေးရဲ့ပရိသတ်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်